င်ကတရားရုံးချုပ်ကပါလီမန်ဖြတ်သိမ်းမှုအတွက်သမရအမိန့်ကိုရွှေ့ဆိုင်းပြီးလွတ်တော်အစည်းအဝေးကိုဗုဒ္ဓဟူးနေ့မှာပြန်ဆနိုင်ဖို့အမတ်အားလုံးကိုစင့်ခေါ်ကြောင်းအမိန့်ချမှတ်လိုက်ပါတယ်။ပြီးခဲ့တဲ့တောက်ကြာနေ့ကပါလီမန်ကိုဖြတ်သိမ်းမှုသမရမိုင်းတီပါလာရှရီစင်နာထုတ်ပြန်ခဲ့တဲ့အမိန့်ကိုဒီဇင်ဘာလ9ရက်နေ့အထိရွှေ့ဆိုင်းသွားဖို့အတွက်တရားရုံးချုပ်ကကြေညာခဲ့တာဖြစ်ပါတယ်။ပြည်သူတွေရဲ့အခွင့်အရေးကိုကာကွယ်စောင့်ရှောက်ဖို့တရားရုံးချုပ်ကိုကျွန်တော်တို့တောင်းဆိုခဲ့ပါတယ်ရှရီစင်နာဟာဝန်ကြီးချုပ်ရာနေဝီခရီမီစင်ဂီကိုအော်တိုဘာလ26ရက်နေ့ကယာရုကနေထုတ်ပယ်ပြီးအာနာရှင်မဟင်ဒရာဂျာပတ်ဆာနဲ့အစားထိုးခန့်အပ်ခဲ့တာဖြစ်ပါတယ်ယာရုအပြောင်းလဲတွေဖြစ်ပြီးနောက်တနေ့မှာရာဂျာပတ်ဆာကိုထောက်ခံတဲ့လွှတ်တော်အမတ်တွေကိုစုစည်းဖို့အတွက်လွတ်တော်အစည်းအဝေးကိုရှရီစင်နာကရွှေ့ဆိုင်းခဲ့ပါတယ်။လွတ်တော်အစည်းအဝေးကိုဗုဒ္ဓဟူးနေ့မှာကျင်းပဖို့နောက်ပိုင်းမှာညွှန်ကြားခဲ့ပေမဲ့လွတ်တော်ကိုပြီးခဲ့တဲ့တောက်ကြာနေ့ကရုတ်သိမ်းခဲ့ပြီးဇန်နဝါရီလမှာရွေးကောက်ပွဲကျင်းပဖို့တောင်းဆိုခဲ့ပါတယ်။ဝီခရီမီစင်ဂီကိုလွတ်တော်အမတ်အများစုကထောက်ခံကြောင်းတသက်ပြဖို့အတွက်လွတ်တော်အစည်းအဝေးကိုဗုဒ္ဓဟူးနေ့မှာကျင်းပသွားမှာဖြစ်တယ်လို့အတိုက်ခံလွတ်တော်အမတ်အဂျစ်ပီရီယာကပြောကြားခဲ့ပါတယ်။